မြန်မာအရောတဲ့ထုတ်လင်းမှုကနေပြန်လဲကြိုဆိုပါရခင်ဗျာကျွန်တော်အခုစီဇန်1ရဲ့စတာရင်းနဲ့တူတူထိုင်နေတာပါဟိုင်မင်္ဂလာပါအင်းနာမပြောပါဘူးဗမေးမှလည်းကြုံမမေးပါနဲ့